အားလုံးပဲမင်္ဂလာပါဆရာကတော့စံနေရဝေယံလေးဖြစ်ပါတယ်အခုဆရာပို့ချပေးမဲ့သင်ခန်းစာလေးကတော့ဇေယတုသဗ္ဗမင်္ဂလာရဲ့ဒုတိယပိုင်းဖြစ်ပါတယ်ဆရာရဲ့ BNS ဝေယံလေးဆိုတော့ YouTube channel လေးကိုလည်းစပ်ခရိုက်လုပ်ပေးကြဖို့တောင်းဆိုပါတယ်အများမြင်တွေ့ရအောင်လိုက်ရန်ရှယ်လုပ်ပေးကြဖို့လည်းတောင်းဆိုပါတယ်အဲ့တော့ဇေယတုသဗ္ဗမင်္ဂလာရဲ့ဒုတိယပိုင်းကိုစလိုက်ကြအောင် intro ဒီဘက်ကိုရွှေ့သွားတယ်အဲ့လိုလေးဟုတ်ပြီနော်ပေါင်းလိုက်ရင် ဆိုရင်အေးအဲ့ဒါရနော်ပေါင်းကြည့်အောင်အဲ့ဒါရပုံမှန်တိုင်မယ်ဆိုရင် ဟုတ်ပြီအဲ့တော့ရှေ့ကိုဆက်မယ်နော် EDC 3လုံး D ပြိုင်လို့ D တယ်အဲ့ဒါနော် ပြီးရင်ဒါပဲထပ်လာတယ်
အတန်ရပါမယ်နော်အဲ့ဒီပေါင်းကြည့်အောင好吧畢竟後輩跟媽媽的歐薩呢變嘟到比打嘟到比後輩倒笑阿公嘟的打敗龍後輩跟媽媽的呢嘟到比喏都要要跟他禮拜禮金啊沒畢竟媽媽的ဗီဒီယိုဖိုင်ရဟာလေးကိုဆက်ပြီးတော့ကျင့်သွားမယ်เนาะဒီမှာလည်းတီးပြပါမယ်အနည်းပေါ့เนาะဟုတ်ပြီအဲ့တော့ဘာကအနဲ့တူးသွားပြီပုံမှန်အတိုင်းပဲလေးတည်ပြအောင်မယ်
ောက်ပြီเนาะကဲအဲ့တော့ကြိုးစားကြည့်ကြပါအားလုံးပဲတိုးတက်ကြပါစေ